ကျွန်တော်တို့ရာလက်ဆစီမံကိန်းတွေရဲ့ဒီရင်ကလုတ်ခဲ့တဲ့ဒီအလေးကျင့်တွေတဲ့ပို့ပြီးတော့ကောင်းမွန်တဲ့အလေးကျင့်တွေနဲ့ဆောင်ရွက်သွားဖို့ရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့က ကျွန်တော်တို့ရဲ့ကြားလဲဆိုတော့အဲ့အဲ့ထဲမှာအဓိကပါတဲ့ indigenous နဲ့ပြည်ပယ်တွေကိုဆောက်ရှောက်မယ်ဆိုတဲ့အကြောင်းနေနောက်ပြီးကာချာ ဒါရင်ဒါမျိုးနွယ်စုရကိစ္စကြီးဒီကိစ္စကြီးလက်တချို့အရင်ရပိုးထဲမှာမပါပါဘူးမပါတော့ဒီအဖစီစတန်ဒတ်မှာဒါတွေပါပါတယ်ဒါတွေကိုထည့်တင်ပါတယ်ဆိုပြီးကျွန်တော်တို့ကနေပြီးတော့ကွန်မန့်ပေးခဲ့တာလည်းအများကြီးရှိပါတယ်ဒါကလိုင်းကိုအသုံးချအပြင်ဒီရလက်စကန်နာရေးကြီးတည်တဲ့နေ့တရားစစ်ဖွင့်မယ်ဒီကလိုင်းကြောင့်ဒီပတ်ဝန်းကျင်ရဲ့လူမှုရေးထိခဲ့မှုတွေရောနေသွားမယ်ပေါ့ဒီကလိုင်းကို
นั่นแหละบ่ล่ะระบบปอกลาเด้นอกมาดิสเตทโฮลเดอร์เอนเกจเมนต์เนี่ยนอกกว่ามาดิตาวันอยู่หมู่อปายป่าลาดาบ่ปาวันตาวันอยู่หมู่อปายกะดิกะวะฤปาลาดาဖြစ်တဲ့အတွက်ဒီစီမံကိန်းကိုလုံးမယ်ဆိုရင်กะดิกะวะကိုအရင်ပေးပြီးတော့มาဒီကောင်တာပေါ်ဆောင်ရောက်มาဖြစ်တဲ့အတွက်ဟိုစီမံကိန်းအောင်မြင်ဖို့ပို့ပြီးတော့လွယ်ကူလိမ့်မယ်လို့ဟိုယူဆပါတယ်လို့ဒါပေမဲ့လို့ကျွန်တော်တို့ကစီမံကိန်းနေ့တစ်
ဆောင်ရွက်ပေးမယ်ဆိုရင်ကျွန်တော်တို့ရဲ့စတိတ်ဟိုလ်ဒါအင်ဂေ့ဂျ်မန့်ကအောင်မြင်မှာဖြစ်ပါတယ်ဆိုတော့စတိတ်ဟိုလ်ဒါအင်ဂေ့ဂျ်မန့်ကိုကောင်းလာအောင်ဆိုရှင်ဒစ်ကလိုရှာပေါ့ကျွန်တော်စီမံကိန်းနဲ့ပတ်သက်ပြီးတော့ အကြောင်းမှုအပလိုမတာဖလိုးကဒီဟိုပတ်ဝန်းကျင်အတွက်ကိုပဲမဟုတ်ပဲねဒီချောင်းတောင်းဆွေးမဲ့မှာမှီတင်းနေထိုင်တဲ့ဒါလူတွေပေါ့ဟိုလူတွေကလည်းအများကြီးသက်ဆိုင်မှုရှိတယ်ကျွန်တော်တို့ရဲ့အလုပ်တွေကဟိုအေးအေးဆိုင်ရပ်ပို့တွေကိုလည်းဟိုဆစ်ဆေးရတဲ့အလုပ်တွေကျွန်တော်လုပ်ထမ်းမှာတစ်ခုပါတာပေါ့နော်တကယ်လို့များသူတို့ကဒီအေးအေးရပ်ပို့တွေမှာ environmental flow နဲ့မပါခဲ့ဘူးဆိုလို့ရှင်ကျမတို့ကကျမတို့ဘက်မှာ review team ဆိုတာလည်းရှိပါတယ် review team မှာလည်းဒီ hydropower နဲ့ပတ်သက်တဲ့ကြွမ်းကျင်တဲ့ပညာရှင်တွေလည်းရှိပါတယ်